Let's run down the lonely song now. Let's run down the lonely song now. Okay, now sing over here. Very good. Very good. ကျွန်တော်အရန်နှစ်သက်မြတ်နိုးတဲ့ညာကင်းလေးပါဗျာကျွန်တော်အရန်နှစ်သက်မြတ်နိုးတဲ့ဘလက်မဂျစ်ဝူမန်ဆိုတဲ့ချင်းကိုတိခတ်ပေးလို့လဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ညနေခင်းအိမ်ပြောင်းခြင်းတခြင်းများအစီအစဉ်မှာသိမ်းဆောင်အဖြစ်အသုံးပြုခဲ့တဲ့တခြင်းလေးဖြစ်ပါတယ်ဒီထေကိတာဘန်ကိုကျေးဇူးများကြီးတင်ပါတယ် အားလုံးလက်ခုပ်တန်လေးအားပေးလိုက်ပါဦးဗျာကျွန်တော်ရဲ့အစီအစဉ်ကိုဆက်လက်ပြီးတော့ပြင်ဆင်ရမယ်ဆိုရင်ကျွန်တော်ငငယ်အရန်ကိုနှစ်ချိုက်ဆွဲလန်းခဲ့ရတဲ့အဆိုတော်ကြီးတူကိုကျွန်တော်ဖိတ်ခေါ်ကြပါတယ်ပလေးဘွိုင်းစတန်နိုင်စင်မြင့်ထက်တို့နေရာယူပေးဖို့အတွက်ဖိတ်ခေါ်အပ်ပါတယ် ကိုင်းမင်္ဂလာပါမင်္ဂလာပါခင်ဗျာအရန်ကိုပြောစရာကောင်းတဲ့ညချမ်းပါဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ညနေခင်းအိမ်ပြောင်းခြင်းတခြင်းများအစီအစဉ်မှာကိုကြီးရဲ့တခြင်းတွေကနေရာလန်းလို့အဲနေရာယူထားတာတွေ့ရပါတယ်ဟုတ်ကဲ့ကိုကြီးရဲ့တေးဂီတာဘန်နဲ့ကိုကြီးတီးဆိုထားတဲ့တခြင်းတွေကလည်းကျွန်တော်တို့အသေးစွဲဖြစ်ခဲ့ရပါတယ်အခုဒီညလေးမှာဘာတခြင်းတွေဘယ်လိုဆိုမယ် ဒီဝိုင်းနဲ့ဆိုမယ်ဆိုလေးမိတ်ဆက်ပေးပါအောင်ပရိသတ်ကြီးဒါကျွန်တော် The Playboys တေဂီတာဖြစ်ပါတယ်ကျွန်တော်တို့ Playboys က 1969 ခုနှစ်ကတည်းကနေတည်ထောင်လာတယ်ပြီးတဲ့ကမှာကျွန်တော်တို့ musician လေးတွေကတော့အပြောင်းလဲလေးတွေရှိတာပေါ့အဲ့တော့ဒီနေ့ညကျွန်တော်ဆိုမဲ့တဲ့ချင်းက 1980 ခုနှစ်မှာ ကျွန်တော်တို့ rock and roll စတဲ့အချိန်မှာစုခဲ့တဲ့ချင်းလေးဖြစ်တယ်အဲ့ချင်းကဘယ်မှမစုခဲ့ဘူးနှစ်ပေါင်းမြောက်များစွာမြုပ်နေတာပေါ့နော်အဲ့ဒါလေးကိုဒီနေ့ဒီစင်ပေါ်မှာ FM City FM စင်ပေါ်မှာပြန်ပြီးတော့မိတ်ဆက်ပေးဖို့အချင်းလေးနဲ့ကျွန်တော်ဖြူပြပါမယ်ဆိုချင်းနာမည်က
ငိုမရှာနဲ့ပါရှင်းနာမေကငိုမရှာနဲ့တဲ့အားပေးနားဆင်လိုက်ပါဦးဗျာ Thank you ပြပြီးတော့တင်ဆက်ပေးခဲ့တယ်ဒေသရှင်ဘလီဝိုင်းတန်းနိုင်တဲ့WY ဗန်ကျေးဇူးအထူးပဲတင်ရှိပါရရှင်ဒါပြင်ညနေခင်းအိမ်ပြန်ချိန်ဒေးစီစဉ်ကို